ုံးမင်းမင်္ဂလာပါရှင်လိုကန်နျူးချန်နယ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကတော့ရခိုင်တိုက်ပွဲတွေမှာပုံမှုကြောင့်အစင်မှာပုံမှုအစင်ထိစစ်အရာရှိကြီးများဖမ်းဆီးခံရမှုနဲ့တိတ်ဆောက်မှုနှောင်းမြင့်တက်လာပုံမှုကြောင့်နှစ်ဦးပုံမှုကြီးတောင်းဦးဒုတိယပုံမှုကြီးလေးဦးပုံမှုနဲ့ဒုရဲမှုကြီးတို့တိတ်ဆောက်ပျောက်ဆောင်ဖမ်းဆီးခံရရခိုင်ပြည်နယ်အေးနဲ့စစ်ကောင်စီတပ်တွေကြားဖြစ်ပွားနေတဲ့တိုက်ပွဲတွေမှာအကြမ်းဖက်စစ်တပ်ဘက်ကပုံမှုကြောင့်အစင်မှာပုံမှုအစင်ထိစစ်အရာရှိကြီးတွေဖမ်းဆီးခံရမှုနဲ့တိတ်ဆောက်မှုနှောင်းမြင့်တက်လာကြောင်းအေးအေးသတင်းမြစ်ထံကနေသိရတယ်ပုံမှုကြောင့်ဆောင်မင်းထွန်းဒူပုံမှုကြီးညီညီဝင်းတို့ကိုဖမ်းဆီးရရှိခြင်းရခိုင်ပြည်နယ်တိုက်ပွဲများအတွင်းအကြမ်းဖက်စစ်ကောင်စီရဲ့စကခကိုလန်အခန်းနီးပြူဟာသုံးပြူဟာမူဒူပုံမှုကြီးညီညီဝင်းနဲ့ပုံမှုကြောင့်ဆောင်မင်းထွန်းတို့ကိုအရှင်ဖမ်းမိခဲ့တယ်။ဖေဖော်ဝါရီ9ရက်နေ့နဲ့10ရက်နေ့ကြောက်တော်မျိုးနဲ့ပဝါကျရနီရေချောင်းတိုက်ပွဲအတွင်းမှာအသက်လူထွက်ပြေးသွားတဲ့စကခကိုတမမူအသက်52နှစ်ရွယ်ပုံမှုကြောင့်ဆောင်မင်းထွန်းကိုအရှင်လက်ရဖမ်းမိခဲ့တယ်။ဇန်နဝါရီလ16ရက်နေ့ကနေကြောက်တော့စကခကိုလဟခန်နီးပြွာတုံကနေပြွာမှုဖြစ်တဲ့ဒုပုံမှုကြီးညီညီဝင်းကိုဦးကောင်းနဲ့အရှင်ဘက်မှတရားရရှိထားသောတေလူမျိုးပါဖြစ်နေခြင်းတွေ့ရှိခဲ့ခြင်းဖြစ်ပြီးတော့ရခိုင်တပ်တော်စစ်တပ်ဖွဲ့ဝင်တွေကစေဝါကုသမှုပေးခဲ့ထားခဲ့ခြင်းဖြစ်ပြီးယခုအချိန်ပြန်လည်ကောင်းမွန်နေပြီဖြစ်တဲ့ပုံမှုကြောင့်စင်မျိုးစိပြောက်ဆုံးပြီးပုံမှုကြီးမင်းမင်းထွန်းနဲ့ဒုပုံမှုကြီးပညာပိုင်ဆိုတို့တင်ဆောင်ရခိုင်ပြည်နယ်တိုက်ပွဲတွေမှာပုံမှုကြီးမင်းမင်းထွန်းနဲ့ဒုပုံမှုကြီးပညာပိုင်ဆိုတို့မှာတိုက်ပွဲတွင်တင်ဆောင်သွားကပုံမှုကြောင့်စင်မျိုးစိမှာပြောက်ဆုံးနေတယ်ဖေဖော်ဝါရီလ9ရက်နေ့ကမြောက်ဦးမျိုးခမရ389တရင်ကနေတမ71တမမူပုံမှုကြီးမင်းမင်းထွန်းကိုလည်း2023ခုနှစ်ဒီဇင်ဘာလဒုတိယပတ်တွင်ပလဝမြို့နယ်တိုက်ပွဲတွင်မှအကြမ်းဖက်စစ်ကောင်စီရဲ့နှုံဘူးပြွာမှုဒုပုံမှုကြီးပညာပိုင်စုကိုတနက်တန်ရီနဲ့အသေးဖမ်းဆီးရရှိခဲ့တယ်။ပလဝဒေသအခြေစိုက်တခြားသောရှေ့လန်းဌာနချုပ်တစ်ခုဖြစ်တဲ့စကခ19ရှေ့လန်းဌာနချုပ်တမမူပုံမှုချုပ်စင်မျိုးစင်အနေနဲ့ပျောက်ဆုံးနေတယ်။ခလရ299မှာတရင်မူဒုပုံမှုကြီးနေလင်းထုံးနဲ့အတူတရင်မူပုံမှုဇော်လင်းထုံးတို့ကိုဖမ်းဆီးရရှိမင်းပြမျိုးတို့စစ်ကူလာတဲ့ခလာ299ကတရင်မူဒုတိယဗိုလ်မှူးကြီးနေလင်းထွန်းနဲ့ဒုတိယတရင်မူဗိုလ်မှူးစော်လင်းထွန်းတို့ကိုဇန်နဝါရီလ28ရက်နေ့မှာအေကဖမ်းဆီးရရှိခဲ့တယ်။မြောက်ဦးမှာဗိုလ်မှူးသိန်းထိုင်စွန်းနဲ့ဒုရဲမှူးကြီးခင်မောင်စိုးတို့ကိုဖမ်းဆီးရရှိခြင်း။မြောက်ဦးမြို့သိန်းတိုက်ပွဲတွေမှာခမရ398ဌာနချုပ်တက်ခွဲမှုဗိုလ်မှူးသိန်းထိုင်စွန်းတို့ကိုအေကအရှင်ဖမ်းဆီးရရှိခဲ့တယ်။ပုံနာကျွမြို့သိန်းတိုက်ပွဲမှာပြွာမှုတန်ရင်မှုနဲ့ပုံမှုတက်ကိုအသေးဖမ်းပြီးရခိုင်ပြည်နယ်ပုံနာကျွမြို့ခြေဆိုင်ခမာရ950စကန်းသိန်းတိုက်ပွဲမှာပြွာမှုပုံမှုကြီးမျိုးမင်းကိုကိုခလာရ208တန်ရင်မှုဒုပုံမှုကြီးဖြိုသူအောင်ပုံမှုစော်ထွေပါဝင်စစ်သားများပြားသိမ်းဆုံးခဲ့တယ်။ဖေဖော်ဝါရီ21ရက်နေ့မှာပုံနာကျွမြို့ခြေဆိုင်ခမာရ950တန်ရင်ကိုအေကစတင်တိုက်ခိုက်ခဲ့ပြီးမက်ရှလာ၄ရက်နေ့မှာအပြစ်သက်သိမ်းပိုင်နိုင်ခဲ့ကြောင်းမြို့သိမ်းတိုက်ပွဲများတွင်ခမရ950တရင်မှပြွာမှုပုံမှုကြီးမျိုးမင်းကိုကို TSA ပတ်စင်42ခလာ208တရင်မှဒုပုံမှုကြီးဖြိုသူအောင်ခမရ950မှပုံမှုစော်ထွေးရုံနဲ့တူစစ်ကောင်စီတပ်ဖွဲ့ဝင်မြောက်များစွာကိုအသေးဖမ်းမိရခဲ့ကြောင်းသိရတယ်။မင်းပြမှပုံမှုကြီးမျိုးမင်းတန်ကိုအသေးဖမ်းဆီးရရှိဖေဖော်ဝါရီ26ရက်နေ့ညနေ9နာရီချိန်ရခိုင်ပြည်မင်းပြမြို့ကန်းနီရွာနီးရှိစစ်ကောင်စီရဲ့အမှတ်ကိုတိုင်းဖို့လေးချင်းတင်တဲ့ကြောင်းသို့မဟုတ်တမတော်တမ်းမြင့်လေးချင်းတင်တဲ့ကြောင်းကိုရခိုင်တပ်တော်အေကအလုံးစုံသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းဆိုပါတင်တဲ့ကြောင်းကိုဖေဖော်ဝါရီလ18ရက်နေ့မနက်10နာရီ45မိနစ်ကစတင်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့စစ်ရဲခန့်အပြင်ထံထိုးစစ်ဆင်တိုက်ခိုက်ရကြောင်းရှင်းတိုက်ပွဲမှာတိုင်းဗဟိုကိုလေးချင်းအရာရှိချုပ်ဘုံမူကြီးမျိုးမင်းတန်းကိုအသေးဖမ်းဆီးရရှိခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့နေမြများဆောင်ရှုံးပြီးဆစ်ရှုံးနေတဲ့စစ်ကောင်စီကငြိမ်းချမ်းရေးဆွေးနွေးပြတဲ့တရုတ်နိုင်ငံကိုကျေးဇူးတင်ကြောင်းပြောတရုတ်နိုင်ငံရဲ့အကြာဝင်ဆစ်ဆက်ပေးမှုနဲ့ညီနောင်မမိတ်သုံးဘွယ်ဖြစ်တဲ့ GoCanTem.MNDA တန်အိတ်Tem.TNLA ရခိုင်တပ်တော် A နဲ့စစ်ကောင်စီတို့ကတရုတ်နိုင်ငံကုမင်းမြို့မှာဆွေးနွေးခဲ့ကြရာထို့သို့ဆောင်ရွက်ပေးခဲ့တဲ့တရုတ်နိုင်ငံကိုကျေးဇူးတင်ကြောင်းစစ်ကောင်စီကပြောကြားခဲ့တယ်ပြည်ကမက်ရှလာလေးရနေကပြစ်ခတ်ရဲစိန်သဘောတူညီမှုအချက်အလက်တွေပေါက်ကြားလာတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောရေးဆိုခွင့်ရှိသူပြန်ကြားရေးတာဝန်ခံဘုကျောက်ဆောင်မင်းထွန်းက၎င်းတို့ရဲ့စစ်ကောင်စီဝါရဖြန့် channel တွေကတဆင့်ဖြေကြားခဲ့တယ်။ငြိမ်းချမ်းရေးဆွေးနွေးမှုကိုလောက်ဆောင်ပေးတဲ့တရုတ်နိုင်ငံကိုကျေးဇူးတင်ကြောင်းပြောကြတယ်လို့ဘုကျောက်ဆောင်မင်းထွန်းကပြောဆိုခဲ့ခြင်းပဲဖြစ်တယ်။ထို့အပြင်စစ်ကောင်စီပြန်ကြားရေးတာဝန်ခံကကုမင်းမျိုးမှာကျင်းပခဲ့တဲ့အပြစ်ခတ်ရဲစိန်အစည်းအဝေးနဲ့ပတ်သက်ပြီးဖြစ်ချင်တာတွေကိုလိုရာဆွဲရေးမပြောစေရတော့ဆိုကအချက်အလက်ခုနှစ်ချက်နဲ့ရှင်းလင်းပြောဆိုခဲ့တယ်။ဇော်မင်းထွန်းတို့ကတော့ကျေးဇူးတင်တဲ့လောက်ရမှာပေါ့သူတို့မျက်နှာ40ပေးထားတာကိုကုန်သွယ်ကိစ္စတွေပါလာတာကလည်းအာဆက်ဒေတာတွင်ပတ်ဆောင်စီးပွားရေးပူပေါင်းဆောင်ရေးစာချုပ်လို့ခေါ်တဲ့တရုတ်ပါဝင်နဲ့လွတ်လပ်တဲ့ကုန်သွယ်ရေးမှာမြန်မာပြည်ပါဝင်လာဖို့ပါလုပ်ပေးနေတာဟုတ်တရုတ်မြန်မာရေးလေလာသုံးသက်သူဒေါက်တာလကျော်စောကပြောတယ်။
ဆက်ကောင်းစီကရှမ်းမြောင်မှာစစ်ရှောင်းရဲ့နယ်မြေဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပြီးတပ်သားရင်အမလုံလောက်မှုနဲ့နယ်မြေဆုံးရှုံးမှုတွေထပ်မံမဖြစ်စေရန်အတွက်တရုတ်နိုင်ငံကိုဇာဝင်ဆက်ဆက်ပင်ကူညီတောင်းရည်ပြည့်ခတ်ရေးဆဲမှုကိုဆောင်ရွက်ခဲ့ခြင်းဖြစ်တဲ့ မြန်မာနိုင်ငံ၏အရေးကိုဗိနိုင်ငံများသို့မဟုတ်နိုင်ငံတကာအဖွဲ့အစည်းကဖြစ်ရှင်ပေးနေပြီးပြည်တွင်းစစ်နှင့်ဇာလာတီနယ်မြစစောင်းနိုင်ငံဖြစ်ကဗိနိုင်ငံဤကိုပါဆွဲခေါ်သွားနိုင်ပြီးမြန်မာပြည်တွင်းစစ်ငြိမ်းချမ်းအောင်တပ်နိုင်သည်မြတ်ဝိုင်းကူညီပေးတင်သည်ဟုတရုတ်မြန်မာ၏လေလာသုံးသပ်သူဒေါက်တာလာကျော်စောကသုံးသပ်ပြောဆိုရင်းရင်းသို့ပြစ်ခတ်ရစေဆွေးနွေးမှုတွေရှိတော်လဲအပြစ်
ကျောင်းသားများကိုလည်းဖြစ်ပြီးတော့ဆက်ကောင်စီပြန်ကြိုင်းတာဝန်ခံဖြစ်ရှင်ပြောကြမှုမှာနိုင်ငံပိုင်နဲ့နမိတ်ချုပ်ချာအာဏာဆောင်ထင်ရေးကဆက်လက်ခိုင်မြဲနေမည်ဖြစ်သည်သိရတယ်။ထို့သောကြောင့်ဆိုခဲ့တော်လည်းပြည်ခဲ့ဖေဖော်ဝါရီတတိယပတ်ကရုံးထိုင်စရာနေမည်မရှိရတဲ့လောင်ကိုင်းထက်ကန်စားကိုစစ်အင်အားရထဲကပြီးတိုင်ဖယ်ရှားခဲ့ရတယ်။ တို့ပြင်းညင်တော်မဟာမိတ်လက်ထံပေးရခဲ့ရတဲ့နေမြေမှာတရင်တက်ဖွဲ့တွေကိုလည်းလမ်းရှုံဆောင်မဲနဲ့တီပေါ်မျိုးရှိတရင်တက်မှာချုံနဲ့ပူပေါင်းခဲ့ရတဲ့အတွက်စစ်ကောင်စီရှမ်းမြောက်ရှိစစ်အင်အားရတစ်ခုလုံးအပီးတိုင်ပြောက်ွယ်သွားပြီးဖြစ်တဲ့စစ်ကောင်စီကလက်ရှိမှာနေမြေများဇက်တိုက်ဆုံးရှုံးနေပြီးရခိုင်ပြည်နယ်မြို့တော်စစ်တွေဓာတ်ကစတေတကုကဲမှုစစ်ဌာနချုပ်ကိုပါခြေချောက်ခံရတဲ့
တိုင်ပွဲကြောင့်ရွှေဘုံမြစ်ကြီးနားလမ်းမှာခီးတဲ့တင်တောင်ကျော်ပိမိနေစကိုင်းတိုင်းကောင်းလင်းမြို့နယ်ကတိုင်ပွဲရဲ့ကြောင့်ရွှေဘုံမြစ်ကြီးနားကလမ်းမှာပေါ်မှာကာသမိုင်းနဲ့ခီးတဲ့တောင်ကျော်ပိမိနေလို့ဒေသခံတွေနဲ့အဲ့ဒီမှာပိမိနေတူတွေကပြောတယ်။ ဖေဖော်ဝါရီလ၂၆ရက်နေ့ညပိုင်းကစပြီးရွှေဘုံမြစ်ကြီးနားကလမ်းမှာအနီးကကြောက်တန်းရွာမှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေတိုက်ပွဲပြင်းထန်နေရလို့သိရတယ်။တိုက်ပွဲကြောင့်ကြောက်တန်းလမ်းဆောင်မြောက်ခင်မဲစာတပ်လမ်းမှာပဲကုန်တင်ကားစီတင်နဲ့ပေါင်းစားကားတွေနဲ့ခီးတဲ့တင်ကားတွေစုစုပေါင်း၄၀၀နီးပါးပိမိနေကြတယ်။ကြောက်တန်းရွာနီးကကြောက်တန်းလမ်းဆောင်မှာစစ်ကောင်စီတပ်က
ဒီနေ့ကတော့ဒီကနေ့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 ဒီန
တွေမှာလည်းလမ်းမတွေပေါ်မှာပဲဖြစ်သလိုအိတ်နေကြရတယ်။ကားလမ်းပိတ်နေရကြောင့်ခီးတဲတွေဒုက္ခရောက်နေရတဲ့ပတ်သက်ပြီးစစ်ကောင်စီရဲ့စကိုင်းနဲ့ပြောက်ခွင့်ရသူလူမှုရေးအဝန်ကြီးဦးဆိုင်နေနိုင်ကျော်ကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံပြေဆိုခြင်းမရှိသေးပါဘူး။သတင်းကြောင်ရလေးကဒီလောက်ပါပဲရှင်။နားဆင်အပိကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးမွှန်လန်းချမ်းမြေ့ကြပါစေရှင်။